အချစ်ကပန်းပွင့်ဖြစ်ခဲ့မယ်ဆိုရင်ထိုက်တန်နေသူပဲရိုးထောင်ဝင်ရရှိပါစေတဲ့ဒီစကားလေးကိုကြားမိတဲ့အချိန်မှလေးကျမရှင်ထဲမှာစူးစူးနင်းနင်းလေးခံစားလိုက်ရတယ်အချစ်ဆိုတာလူတိုင်းလွယ်လွယ်နဲ့ပြိုးထောင်ဝင်ရတဲ့ပန်းပွင့်မဟုတ်ဘူးလေမျက်နှိုးတဲ့စိတ်တန်မိုးထားတတ်တဲ့နှလုံးသားတာဝန်ယူနိုင်တဲ့လက်တွေရှိမှပဲအဲ့ပန်းကလှပပေးနိုင်တာပါတနေ့တနေ့စောင့်ရှောက်ပေးရတယ်နားလေပေးရတယ်တီးခံပေးရတယ်ပြီးတော့နူညံ့တဲ့စိတ်ထားတွေနှွေးထွေးတဲ့ပြုမှုတွေနဲ့မထိခိုက်အောင်ဂရုစိုက်ပေးရတယ်လေကျမတို့လေအချစ်ကိုပန်းလိုပဲခံယူထားတယ်လာတယ်နူညံ့တယ်တိမ်မွေ့တယ်လေအဲ့ဒါကြောင့်ပဲကျမရဲ့အချစ်ကိုတန်မိုးထားနိုင်တဲ့သူရဲ့လက်ထဲမှာပဲပြိုးထောင်ဝင်ရခြင်းတယ်ခဏတာစိတ်ဝင်စားပြီးတော့ကို့အနာကိုရောက်လာတဲ့သူမဟုတ်ဘဲနဲ့ဂရီတွေကိုလောက်ရတဲ့တက်တည်ပြနိုင်တဲ့သူရဲ့အနားမှာပဲကျမရဲ့အချစ်ကိုပန်းလေးလိုလှပစွာနဲ့ဝန်လန်းစေခြင်းနဲ့လေ